Okay, အားလုံးပဲမင်္ဂလာပါခင်ဗျာရေလင်းရောက်ချန်တွေကနေပြန်လဲကြိုဆိုလိုက်ပါတယ်ဗျာဒီနေ့ကျွန်တော်တင်ပေးမယ့်အကြောင်းအရာကတော့ကျွန်တော်တို့လက်ရှိအသုံးပြုနေပေါ့နော်မိတ်ဆွေတို့ကျွန်တော်တို့ကဒီအသုံးပြုနေတဲ့ဒီတာမန် Android phone တစ်လုံးပေါ့နော်ကျွန်တော်လက်ထက်မှာရှိရဲ့ဒီ The software buying this screen board my board my ya gong long one the software your notification your general organic control scenario a gong long one a sasa ya ya general the board my ya screen board my ya gong long you know iPhone to long my power in a feature die ဖြစ်သွားအောင်လုံးလုံးလုံးလေးကိုကျွန်တော်အစားဆုံးရှင်းပြပေးသွားမှာဖြစ်ပါတယ်ဗျဟုတ်ပါတယ်ဗျကျွန်တော်တို့အသုံးပြုနေတဲ့ဒီ တက်ကနိုးအစားကြီးတက်ပြင်မြည်သည့်ဖုန်းဘရန်ကိုမဆိုကျွန်တော်ဒီကျွန်တော်ပြရတဲ့နီးလိုက်လောက်ပြီးတော့ကျွန်တော် အသုံးပြုရတာလွယ်တယ်ဆိုပေမဲ့ပေါ့နော်ကျွန်တော်လိုက်လောက်ရတဲ့အဆင်လေးကနည်းနည်းလေးများတာဖြစ်တဲ့အတွက်ကြောင့်မို့ဗီဒီယိုလေးကိုမကြော်ဘူးသေချာလေးကြည့်ပေးဖို့ကျွန်တော်နေမြစ်တာရိုက်ခန့်လိုပါတယ်ခင်ဗျာဒါမှမိတ်ဆွေကနားလဲမှာနားလဲပြီးတော့ကျွန်တော်သေချာလေးလိုက်ပြီးလုပ်တတ်မှာဖြစ်ပါတယ်ဗျလောက်ရတော့အရန်လွယ်ပါတယ်ဗျနော်ပြီးတော့ဒေါင်းလုဒ်ဆွဲတဲ့အလေးလေးအနေငယ်ရှိပါတ
ုပ်ပြီးတင်ဆက်ပေးကြမှာဖြစ်ပါတယ်ဗျဒါဆိုရင်ကျွန်တော်တို့စပြီးသွားလဲအောင်ပါเนาะအဲကျွန်တော်ဆော်ရဲသွားလိုအပ်တဲ့ file လေးဒေါင်းလုဒ်သွားမဆွဲခင်တခုမြတ်တာရက်ခန့်နေရာရှိပါတယ်ခင်ဗျာကျွန်တော်ရဲ့ရဲလျံဆိုတဲ့ channel လေးမှာဆိုရင်နေ့စဉ်နေ့ပညာနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကို video လေးလုပ်ပြီးတင်ဆက်ပေးနေရဖြစ်ပါတယ်ဗျဒါလည်းမိတ်ဆွေတို့အားလုံးသိရှိပြီးသားဖြစ်မှာပါเออจนเราต้องสู้เสียชื่อดาก็จนวีดีโอนี้ลงแต่คามาลูเอชเลยชื่อบาเลยเปียอุปมาอาภิญดิ Wi-Fi โบดูอาสาชื่อแต่เพียงบ่เนาะนอกแต่ลูเอชเลยชื่อบาเลยเปียไอ้อย่าเลยโหจนว่าเมษวยโดดิวีดีโอนี้จีนเนี่ยปอลาได้จอญาเลเนี่ยณีบิ๊ดเปลี่ยนบิ๊ดโหเป้ฉี่เนี่ยဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ရဲ့วีดีโอเลတွေကိုကြည့်တဲ့ခါမှာကျွန်တော်ကိုကူညီပေးခြင်းနဲ့မိษွေညာရှိခဲ့မှာဆိုရင်วิดีโอไม่จีกันบุเปลี่ยนเลဖွင့်ပြီးมาကြည့်ပေးဖို့ရယ်ပြီးတော့วิดีโอကြည့်နေတဲ့ခါမှာจอญาเลတွေတက်လာခဲ့တော့ရှိရင်ကျွန်တော်วิดีโอဒီจอญญาလေးတွေကိုပေါ့เนาะ nice skill ဆိုတာလေးကိုနှိပ်ပြီးတော့မကြော်ပဲねဒီจอญญาလေးတွေကိုအဆုံးထိကြည့်ပြီးဖို့အတွက်ကျွန်တော်ကနေမြတ်တရရခန့်လို့ပါတယ်ခင်ဗျာဒါမှကျွန်တော်ဒီဗီဒီယိုလေးဆက်လုပ်ဖို့အတွက်အဆင်ပြေမှာမလို့ပါခင်ဗျာเนาะဒါဆိုရင်ကျွန်တော်စလိုက်အောင်ပထမအဦးဆုံးအနေနဲ့ကျွန်တော်တို့လိုအပ်တဲ့ software လေးဒေါင်းมาဖြစ်တဲ့အတွက် Play Store တွေတစ်ချက်သွားလိုက်မှာပေါ့เนาะ Play Store မရှိတဲ့သူတွေကတော့ကျွန်တော်လိုအပ်တဲ့ software တွေကိုဒီ Telegram မှာရဲလျောက် channel ဆိုပြီးတော့ Shoutbox ကနေရှာပြီးဝင်ရောက် download လို့ဆွဲယူနိုင်ပါတယ်ဗျာကျွန်တော် Telegram channel မှာ download link လေးပေးထားပါမယ်ဗျာเนาะအဲ့တော့ Play Store ရတဲ့ချက်ဝင်လိုက်မယ် Play Store ထဲရအပေါ်ဆုံး Share Spot ကနေပြီးတော့ Launcher လို့ရေးလိုက်ပါ LAUNCHER Launcher iOS Fitin ဆိုပြီးရေးရှာလိုက်ပါဗျအဲကျွန်တော်အခုပြောတဲ့စာလေးတိုင်းတစ်လုံးမကြမ်းမှန်အောင်ရေးရှာဖို့လိုပါမယ်ဒါမှကျွန်တော်ပြောရနေတန်းလေးလိုက်လုပ်လို့ရမှာဖြစ်ပါလိမ့်ဗျဒီလိုမျိုးလေးရှာရမှာပါ Launcher iOS Fitin ဆိုပြီးရေးရှာလိုက်ပါပြီး Share Spot ကိုနှိပ်လိုက်ပါနော်နှိပ်လိုက်ရင်ဒီအပေါ်ဆုံးမှာပေါ်လာပါလိမ့်မယ်ဗျဒီ fitting ပေါ့เนาะ15ဆိုတဲ့ software logo လေးနဲ့ဒီ launcher iOS fitting ဆိုပြီးတော့ကျွန်တော်အခုညီဝိုင်းပြထားတဲ့ဟာလေးပေါ့เนาะအဲ့လေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးတော့ကျွန်တော် install နှိပ်ပြီး download ဆွဲလိုက်မယ်ပေါ့เนาะဆို file size ကအရမ်းမြန်နဲ့ဟိုတိတ်ပြီးတော့မရှိရအတွက်ပေါ့เนาะအရမ်းမြန်ပါတယ်ဗျဒါဒီ iOS ဒီ software ပေါ့เนาะဒီ launcher iOS fitting ဆိုရဲ့ဒီ software ကတော့အဓိက main ပါပဲဗျအဲဒါဆိုရင် download ဆွဲလို့ပြည့်သွားပါပြီပြည့်သွားပြီဆိုရင်တော့ကျွန်တော်အဲ့ software တွေကိုတစ်ချက်ဝင်ပေးရမယ်ဗျဒီ launcher iOS fitting ကျွန်တော်အခု download ဆွဲလို့ရလာတဲ့ software လေးပေါ့နော်အဲကောင်လေးတွေတော့တစ်ချက်ဝင်ပြရမယ်ဒါအဓိက main software ပေါ့နော် control လုပ်မဲ့ software ပါအဲစဝင်ခြင်းမှာသူကဒီလိုမျိုး permission လေးတောင်းပါလိမ့်မယ်ဗျ permission လေးတောင်းနေဆိုရင်တော့ဒီကောင်လေးတွေကိုကျွန်တော်တို့ဟိုအသုံးပြုခွင့် permission လေးပေးရမယ်ပေါ့နော်ဒီအစ်စ်မှာဆိုရင် why using this app ဆိုတာတစ်ချက်နှိပ်ပေးပါဒီနေရာမှာဆိုရင်တော့ဒီ allow ဆိုတာလေးကိုစတိုက်နှိပ်ပေးသွားပါဗျအဲ3-4ခုလောက်နှိပ်လိုက်ရင်တော့ရပါပြီဗျရပြီဆိုရင်ကျွန်တော်နောက်ထပ်လိုအပ်တဲ့ဒီiPhone ပုံစံမျိုးပြောင်းသုံးမှုအတွက်ပေါ့နော်လိုအပ်တဲ့ software အသေးမွှားလေး၃ခုလိုပါသေးရဲ့ဗျအဲ့ဒီအသေးမွှားလေးတွေကလည်းကျွန်တော်၃ခု software ၃ခုပေါင်းရင်တော့မှ file size ကတန်းအပြီးဝင်းကျင်ပဲရှိတယ်ပေါ့နော်တစ်ခုကို3 map လောက်ပဲရှိရဲ့ဗျအဲဒါကြောင့်မို့ကျွန်တော်လိုအပ်တဲ့ဟာလေးထပ် down လဲအောင်ပထမလိုအပ်တာလေးကတော့ဒီဟာလေးပါ lock screen ဆိုတဲ့ဟာလေးဒုတိယလိုအပ်တာကတော့ဒီ control center ဆိုတဲ့ဟာလေးဒီဟာလေးပေါ့နော်အဲတတိယလိုအပ်တာကတော့ဒီ assistant tab ဆိုတဲ့ဟာလေးပေါ့နော်ဒီ၃ခုကိုကျွန်တော်ထပ်ပြီး download ဆွဲရမှာဖြစ်ပါတယ်ဒီ software ထဲဝင်လိုက်ရင်တက်ပြီးပေါ်ပါတယ်ဗျကျွန်တော်လိုက်ပြီးရှာနေကြရမလို့ပါဘူးရမ်းလွယ်ပါတယ်ပထမအဦးဆုံးဒီ lock screen ဆိုတာလေးကိုတစ်ချက်ရင်နှိပ်လိုက်မယ်အဲ
ဒီ software အားနဲ့ချက်ကတော့ free software ဖြစ်တဲ့အတွက်ကြောင်ညာလေးပေါ်လာရင်ဒီအမားကြီးလေးကိုနှိပ်ပေးပြီပေါ့နော်ဒီလိုမျိုးပေါ်လာရင်သူက download ဆွဲမလားလို့မေးတာ okay ကိုတစ်ချက်နှိပ်ပေးလိုက်ပါအဲပြီးရင်သူက download ဆွဲနေရာကိုရောက်သွားလိမ့်မယ်ကျွန်တော်တို့ install နှိပ်ပြီး download ဆွဲပေးလိုက်ပေါ့နော် file size က 3 MB လောက်ပဲရှိပါတယ်ဗျဘေးသိပ်မကုန်ပါဘူးဗျာနော်အဲဒီ log secret notification and web fitting ဆိုတဲ့ဟာလေးပေါ့နော်မှ 3 MB လောက်ပဲရှိပါတယ် file size ကဒါဆိုကျွန်တော် download ဆွဲလို့တော့ပြီးသွားပြီပေါ့နော်အဲပြီးဆိုရင်တော့တစ်ချက်ပြန်ထွက်လိုက်ပါဒုတိယလိုအပ်တဲ့ software လေးတစ်ခုကိုသွားပြီး download ဆွဲပါမယ်ဒုတိယလိုအပ်တဲ့ software လေးကဒီ control center ဆိုတဲ့အစိမ်းရောင်တဲ့ဟာလေးပါအဲ့လေးကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်ရင်ကြော်ညာလေး50ကလောက်ပုံရင်ခဏပြီးအောင်ကြည့်ပြီးရင်ကျွန်တော်တို့ဒီ close နှိပ်ပိတ်လိုက်မယ်ပေါ့နော်အဲဒီနေရာမှာဒီလိုမျိုး download ဆွဲမလားလို့မေးရင် okay ကိုတစ်ချက်နှိပ်ပြီးပါပြီးရင်ဒီ control center and web fitting ဆိုရဲ download ဆွဲလို့ရတဲ့နေရာကိုရောက်သွားလိမ့်မယ်ကျွန်တော် install နှိပ်ပြီး download ဆွဲပေးလိုက်ပါနော်ဒီကောင်လေးကလည်း4 MB လောက်ပဲရှိပါတယ်ဗျ download size ကအဲဒါဆိုရင်ဒီကောင်လေး download ဆွဲလို့ကျွန်တော်ပြီးအောင်ပြီးသွားပြီပေါ့နော်ဒီကောင်လေးအဲပြီးသွားပြီဆိုတော့ battery ကိုတစ်ချက်ပြန်နှိပ်ပြန်ထွက်လိုက်မယ်ပြီးရင်ဒီ accessory tag ဆိုတာလေးရှိသေးရယ်ပေါ့နော်အဲဒီကောင်လေးပါဗျအဲကောင်လေးကိုတစ်ချက်နှိပ်ပြီးတော့ကျွန်တော် download ဆွဲပေးမယ်ဒီ software ကိုကျွန်တော်ညာလေးနည်းနည်းပါတာဗျာနော်ပြီးရင်ကျွန်တော် okay ကိုနှိပ်ပြီးတော့ဒါအဲ install ကိုနှိပ်လိုက်မယ်ပေါ့နော် download ဆွဲပေးလိုက်မယ်အဓိက main software ကတော့ကျွန်တော်ပထမအဆုံးပြတဲ့ဒီ launcher iPhone ပဲဖြစ်တင်းပေါ့နော်အဲ software ကိုကျွန်တော်တို့install လုပ်ပြီးွားရီ download ဆွဲပြီးွားရီဆိုရင်ဒီ software ထဲမှာအသေးမွှားလေး၃ခုပြန်ဆွဲပေးရတယ်အဲ့ဒီအသေးမွှားလေး၃ခုကိုကျွန်တော်ဒီပြန်ထွက်ပြီးဖုန်းဆက်ခွင့်မှာတစ်ချက်ကြည့်လိုက်မှာပေါ့နော်အဲဒီမှာမိတ်ဆွေတို့မြင်တဲ့အတိုင်းပဲဒီမှာဒီဘက်မှာ၂ခုပေါ့နော်ဒီဘက်မှာ၂ခုအဲဒီဘက်မှာ၁ခုပေါ့နော်ကျွန်တော်ကတော့ download ဆွဲလိုက်လို့ထပ်ပြီးပေါ်လာတဲ့ဟာလေးပါဗျဒီမှာပါအဲအဲ့ဒီဟာလေးတွေကိုကျွန်တော်တစ်ချက်ချင်းစီအသုံးပြုခွင့်ပါမရှင်ပေးရမယ်ပထမအဦးဆုံးအနေနဲ့ကျွန်တော်တို့ပဲသွားမယ်ဆိုရင်ဒီ log ဆက်ခွင့် notification bar ပေါ့နော်ဒီအနီရောင် software လေးတွေကိုတစ်ချက်နှိပ်ပြီးတော့ဖွင့်လိုက်မယ်အဲဒီ software မှာစပြီးဝင်ဝင်ချင်းဒီလိုမျိုးကြီးပေါ်လာပြီဆိုရင် why is it that app ကိုနှိပ်ပြီးမယ်အဲပြီးရင်ကျွန်တော်ပထမဆုံးတော့ပါဦးချင်းထပ်နှိပ်မလဲဆိုရင်ပထမဆုံးတော့ပါဦးချင်းစနှိပ်မလဲဆိုရင်ဒီ launcher iPhone web ဆိုတဲ့ဒီကောင်လေးကိုတစ်ချက်နှိပ်ပြီးလိုက်ပေါ့နော်အဲတခါကြရင်ကျွန်တော်ဒီအပြင် software လေးရလုံးလို့မရတာမျိုးလေးရှိတတ်တယ်ဗောနော်တချို့ဖုန်းမှာကျွန်တော်မီနိုင်းနဲ့ဆန်းတော့အဆင်ပြေပြတကယ်လို့အဲ့လိုမျိုးအဆင်မပြေဘူးဆိုတော့အကြောင်းမရှိဘူးကျွန်တော်အဓိက main software တဲ့ဟုတ်ပဲပြန်ဝင်ပြီးလုပ်လို့ရတယ်ဗျဒီ iOS launcher fitting ဆိုရဲပထမဆုံးတော့ download ဆွဲ software ဗောနော်အဲ့တော့တစ်ချက်ပြန်ဝင်လိုက်မယ်ဝင်ပြီးဒီအပေါ်ဆုံးကဒီ log ဆက်ခွင့်ဆိုတာလေးကိုတစ်ချက်နှိပ်မယ်ကြော်ညာလေးပေါ်ရင်ပိတ်လိုက်ဗောနော်အဲ log screen ဆိုတာလေးကိုတစ်ချက်နှိပ်ပြီးကျွန်တော်ပထမဆုံးပါရေးလုပ်မယ်ဆိုရင်ဒီအပေါ်မှာပေါ့နော်ကျွန်တော်အခုအနီဝိုင်းပြထားတဲ့နေရာမှာဒီအနီစက်ကလေးပေါ့နော်ပေးခွင့် cloud ကလေးပါတယ်အဲ့လေးကိုတစ်ချက်နှိပ်ပြီးတော့ဖွင့်လိုက်ပါဗျဒါဆိုရင်သူက cloud ကလေးစိမ့်တော့စိမ့်သွားလိမ့်မယ်ပြီးတော့ဒီ notification lancer စပစ်ဆိုပြီးတော့ဒီလိုမျိုး okay ဆိုပြီးပေါ်လာလိမ့်မယ် okay ကိုတစ်ချက်နှိပ်ပြီးပါအဲ့ပြီးသူက permission ပေးတဲ့နေရာကိုရောက်လာလိမ့်မယ်အဲ့နေရာကိုရောက်ရင်ကျွန်တော်တို့ခုနကတော့ download ဆွဲထားတဲ့ software ၄ခုပေါ့နော်အလုံးမအဲ့၄ခုကိုတစ်ခုချင်းစီကိုကျွန်တော်တို့ allow လုပ်ပေးရမယ် permission ပေးရမယ်ပေါ့နော်ပထမအဆုံးကျွန်တော်တွေ့တာတော့ဒီမှာ control center ဆိုပြီးမှတစ်ခုတွေ့ရပေါ့နော်မမိတ်ဆွေတွေလည်းတွေ့မယ်ထင်ပါတယ်မှ control center ပေါ့နော်အဲ့လိုတစ်ချက်နှိပ်ပြီးဒီမှာ allow ကို on ပေးပေါ့နော် permission လေးပေးတာပါဒါကတော့အခုနောက်ပိုင်း software အကောင်လုံးနှီးပါမှာကျွန်တော်တို့တစ်ခုသုံးချင် permission ပေးရတယ်ပေါ့နော်ဒီ control center ကိုဒါ allow ပေးပြီးွားရေးဒီမှာ on ပေးပြီးွားရေးပေါ့နော်အဲဒုတိယတစ်ခုကဒီ iOS launcher ဆိုတဲ့ဟာလေးပေါ့နော်ဒီ iOS launcher ဆိုတဲ့ဟာလေးကိုလည်းတစ်ချက်နှိပ်ပြီးတော့ allow လုပ်ပေးပါအဲပြီးရင်တတိယတစ်ခုကတော့ဒီ log secret notification ပေါ့နော်အဲ့လေးကိုတစ်ချက်နှိပ်ပါနှိပ်ပြီးတော့ဒီ allow လုပ်ပေးပါအဲဒါဆိုကျွန်တော်၃ခုတော့ပြီးပါပြီအားလုံးပေါင်းဟောဒီလိုမျိုးလေးပြီးပါရင်သူကနောက်ထပ် auto default ပေါ်လာနိုင်မယ်ဒီလိုမျိုးပေါ်လာရင်လည်းဒီ display over this app ဆိုပြီးတော့ဒီလိုမျိုးပေါ်လာခဲ့တော့ရှိရင်လည်းကျွန်တော်ခုနက software လေး၄မျိုးပေါ့နော်အဲ့လေးမျိုးဒီကောင်လေးတွေပေါ့နော်အဲ့ကောင်လေးတွေကိုကျွန်တော်တို့တစ်ချက်ချင်းဒီလိုက်ပြီးတော့ဒီအပိတ်ခွင့် cloud ကလေးကိုနှိပ်ပြီးတော့ on ပေးရမှာဖြစ်ပါတယ်ဗျမကွန်ထရိုးစင်တာ၄မျိုးလုံးပေါ့နော်ရှာပြီး on ပေးလိုက်ပါ assistant tag on ပေးလိုက်မယ်ပြီးကွန်ထရိုးစင်တာ on ပေးလိုက်မယ်ပြီးရင် log secret notification ဆိုတာလေး on ပေးလိုက်မယ်ပြီးရင် iWeb fitting ပါလာတစ်ချက်ကြည့်မယ်မပိုင် on ပေးရမှာမလို့ဘူးနော်အဲဒီ၃မျိုးတည်းဗျဒါဆိုရင်ကျွန်တော်ပြန်ထွက်လိုက်မယ်နော်ဒီညမှာလဲကျွန်တော်တို့အကုန်လုံးနှိပ်ပါအလောက်ပေးပြီးပါပြီနော်မကွန်ထရိုးစင်တာပေးပြီးပါပြီပြီးရင် iWeb launcher ပေးပြီးသွားပြီ log secret notification ပေးပြီးသွားပြီဒါဆိုရင်ကျွန်တော်တို့လုံလောက်သွားပြီပေါ့နော်ပြန်ထွက်လိုက်မယ်
เออถ้าส่วนนี้ดิอปอมาลิอปอลีมาแล้วดิมาเซ็งตัวอีปอเนาะဒီကောင်လေးကခလုတ်ကလေးကကိုနဲ့အနီလေးကနေအစိမ်းလေးပြောင်းသွားပါပြီ။ဒါဆိုကျွန်တော်ဒီ lamp chair iOS ဆိုတာလေးကိုတစ်ချက်ပြန်နှိပ်ကြည့်မယ်။ဒါဆိုရင်အဆင်ပြေသွားပြီပေါ့နော်။ချက်ပြန်ထွက်လိုက်မယ်ကျွန်တော်တို့။အဲဒါဆိုရင် lock screen ပြီးသွားရင်ဒုတိယတစ်ခုကဒီ control center ဆိုတာလေးကိုတစ်ချက်နှိပ်ပေးပါ။ဟာကြော်ညာလေးလာရှုပ်နေတယ်နော်။အမားကြီးလေးပေါ်ရထိဆောက်ပြီးအမားကြီးလေးနှိပ်ပြီးလဲပေါ့နော်အဲဒီကောင်လဲ on ပေးပြီးပါပြီပေါ့နော်ဒီ control center မှာလဲကျွန်တော်ခုနမြင်တဲ့အတိုင်းပဲနှိပ်ပြီး on ပေးပြီးပါပြီကျွန်တော်ဒီမှာဒီအပေါ်ခလုတ်လေးပွင့်သွားပြီဆိုရင်ရပြီနော်ဒါခုနကကျွန်တော်တို့ on လိုက်တာအကုန်လုံးဒီဘက်ပါသွားတာပေါ့နော်အဲပြီးပြီဆိုရင်တတိယတစ်ခုကတော့ဒီ access strength test ဆိုတာလေးကိုတစ်ချက်နှိပ်ပေးပါတော့ဒီကောင်လေးလက်အပေါ်မှာ clock လေးက on သွားပြီပဲဒါဆိုရင်တော့အဆင်ပြေသွားပါပြီဗျပြီးရင်နောက်ဆုံးအဆင့်ကတော့ကျွန်တော်ဘာလုပ်ရမလဲဆိုရင်အကုန်လုံးပြန်ထွက်လိုက်ပါပြန်ထွက်ပြီးကျွန်တော်အကုန်လုံးတော့ on ပေးပြီးပါပြီဒါပေမဲ့ကျွန်တော်ဖုန်းကဒီရိုးရိုးတာမန်တင်းတိုင်းပဲရှိသေးရပါတော့အဲဒါဆိုရင်ဒီမှာကျွန်တော်ဖုန်းစဉ် auto နင်းဖြစ်လက်သွားရပါတော့ဘယ်နည်းဒီတမန်ရိုးရိုးဖုန်းနိုင်မယ် software တွေကပုံနေသေးတယ်ဆိုရင်ကျွန်တော်ဘာထပ်လုပ်ပြရမလဲဆိုရင်နောက်ဆုံးတစ်ဆင့်ပေါ့နော်ရမ်းလွယ်ပါတယ်ဒီပထမအဦးဆုံး main software တစ်ခုတည်းကိုပြန်ဝင်ပါဒီ iWeb launcher fitting ဆိုတဲ့ကောင်လေးတွေကိုပြန်ဝင်ဝင်ပြီးရင်ကျွန်တော်တို့ဒီ down မှာပေါ့နော်အဆက်ကလေး30ရှိပါတယ်ကျွန်တော်ကမျှထုတ်ပြရတဲ့နေရာလေးမှာအတန်းလေး3တန်းပေါ့နော် menu button လေးရှိပါတယ်ဗျအဲ့ menu button လေးကိုတစ်ချက်နှိပ်ပါနေလဲကျွန်တော်ဒီအပေါ်ဆုံးမှာပဲ reload launcher ဆိုတာလေးရှိရပါတော့အဲအကောင်လေးတစ်ချက်နှိပ်ပြီးလဲရင်တော့ရပါပြီဗျပြီးရင်ဒီလိုမျိုး reload launcher လုပ်မှမင်း okay တစ်ချက်နှိပ်ပြီးလိုက်ပါ okay ကိုနှိပ်ပြီးလိုက်ပြီဆိုရင်တော့ဒါကျွန်တော်စပြီးအသုံးပြုလို့ရပါလိမ့်မယ်ကျွန်တော်ကတော့ဒီနေရာမှာ video record လုပ်နေရဖြစ်တဲ့အတွက် launcher ကိုကျွန်တော်မချိန်လိုက်တော့ဘူးချိန်လိုက်ရင်မှကျွန်တော် video ရက်သွားမှာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်မမိတ်ဆွေတို့မြင်တဲ့အချိန်မှာဒီမှာဒီ notification တော်တော်များများအကုန်လုံး iPhone ပုံစံမျိုးဖြစ်သွားမှာပေါ့နော်ကျွန်တော်အောက်က notification ပါဆွဲတာကြီးဒီ lock screen ကြီးအစားပေါ့နော်အဲ့ဒါ auto chain သွားပါလိမ့်မယ်ပြီးရင်အပေါ် notification password ရရအစားတော်တော်များများအကုန်လုံး iPhone ပုံစံပြောင်းသွားပါလိမ့်မယ်ကျွန်တော်ဒီ iPhone ရဲ့နောက်ဆုံးထွက်တဲ့ iWear ဒီ fitting ပုံစံမျိုးပေါ့နော်တော်တော်လေးအသုံးပြုလို့ကောင်းပါလိမ့်ဗျဒီ software လေးကကျွန်တော်အခြားဒီ Mi 9 phone တစ်လုံးထဲမှာစမ်းပြီးအသုံးပြုကြည့်ရပါတော့ဒါကြောင့်မိတ်ဆွေတို့လည်းအဆင်ပြေမယ်လို့မျှော်လင့်ပါတယ်ဒီအဓိကဒီကောင်မှာလောက်ရတာအရန်လွယ်ပါတယ်ဒါပေမဲ့နည်းနည်းရှုပ်တဲ့ပုံစံလေးရှိပါတယ်ဗျဒီ iWear ကျွန်တော်အခုအနီဝိုင်းပြထားတဲ့ software လေးကိုအဓိက download ဆွဲမယ်ဆွဲပြီးရင်အဲ့ဒီထဲမှာပါတဲ့ software 3ခုပေါ့နော်ဒီ lock screen ရဲ့ဒီနောက်က2ခုရဲ့ကို download လိုက်ဆွဲမယ်ပြီးရင်အဲ့ဒီ3ခုကို permission ပေးမယ်ပြီးရင် reload launcher လုပ်တယ်အဲ့ဒီအစင်လေးပါပဲဗျာနော်အစင်လေးကများတယ်လို့ထင်ရတယ်ထင်ရပေမဲ့တော်တော်ကိုလွယ်ကူပါတယ်လောက်ရတာဒါကြောင့်မိတ်ဆွေတို့ကဒီနည်းလေးကိုလိုက်ပြီးဆန်းကြည့်မယ်ဆိုရင်တော့ video လေးကိုတေချာလေးကြည့်ဖို့အတွက်ကျွန်တော်ကနေအကြံပြုလိုပါတယ်ခင်ဗျာ video လေးကိုအဆုံးထိကြည့်ရှုပြီးအတွက်တူးချင်းကြီးအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ